အားလုံးပဲမင်္ဂလာပါမြန်မာကိုဖိုင်ဖန်နေပြီးတော့ပြန်လဲကြိုးဆိုလိုက်ပါရခင်ဗျာကျွန်တော်ဒီကနေ့ညီကလေးကိုတင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မြန်မာပြည်ကတိုက်ချက်ကောင်းများအစီအစဉ်တွေကကြက်ကောင်းပေမဲ့ကျင်းရင်းများများတိုက်ဖို့ကံမပါခဲ့သည့်ကိုနေရဲ့စိတ်ဖြူခြင်းဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးပဲလေးလာကြည့်ရှုပေးကြပါဦးခင်ဗျာစေဗူခင်ဟာကျွန်တော်2018 2019 2020 သုံးနှစ်အချိန်ကာလအတွင်းပိုင်ဆိုင်ခဲ့ဘူးတဲ့ကြက်တွေထဲမှာအကောင်းဆုံးနဲ့အတော်ဆုံးကြက်ဖြစ်ခဲ့ပါတယ်ကြက်ဆိုအမိုက်အတီးပဲကိုင်းလေးရှိပြီးသဘောကျတဲ့ကြက်တော့ကြက်တွေထဲမှာတကောင်နေသောလမ်းအတက်ကြက်ဖြစ်ခဲ့ပြီးမကိုလိုပဲနောက်ထပ်သိန်းရာကျော်ပွဲတိုက်နိုင်ဖို့ကျွန်တော်ရည်ရွယ်ခဲ့တဲ့ကြက်တကောင်ဖြစ်ခဲ့ပါတယ်ဒီကျက်ရဲ့အရင်ပန်းရှင်ဟာကျက်ဝါသနာကြီးလာတဲ့စိတ်ဖြူမျိုးနဲ့မှုတူဖြစ်ပြီးတကယ်ကိုစည်ရင်စည်တနာကောင်းတဲ့လူတူဖြစ်ပါတယ်။သူ့ကိုကပဝိုင်းမှာလည်းရင်33သိန်းတိုက်ပြီးတဲ့အချိန်ကျွန်တော်မိတ်ဆွေကျောက်ပရောင်ဦးစိုးနိုင်ရဲ့အကူအညီနဲ့ဝယ်ယူရရှိခဲ့ပါတယ်။ဒီကျက်ရဲ့ရှင်ပြန်ခဲ့တဲ့ပွဲတွေအဖြစ်မကဆဝိုင်းမှာရေစကြိုအဆိုင်နဲ့လည်းရင်သိန်း130ဖြစ်မလို့ဖြစ်ပြီးမှပြက်ခဲ့ရပြီးနောက်တနေ့နေခုအဖြစ်66သိန်းပဲတိုက်ဖြစ်ခဲ့ပါတယ်။လရင်သိန်း60တိုက်တဲ့အစင်အတန်းတိုက်ပွဲမျိုးမှာခွက်လက်ပုတ်တလို့လက်လက်ပပခုတ်ပြနိုင်ခဲ့ပြီးမိနစ်30နဲ့တစ်ဖက်ချက်ဆင်းပြေးပြီးအနိုင်ရအောင်ခုတ်ပြနိုင်ခဲ့ပါတယ်။အဲပွဲပြီးတဲ့နောက်ကျွန်တော်အရင်တိုက်ချင်းခဲ့လို့မကဆဝိုင်းမှာ6ဘက်၊ကားဘဝိုင်းမှာ4ဘက်၊စုစုပေါင်း10ဘက်ဆင်းခဲ့သည့်တိုင်ရွေလူချက်ခံမတိုက်တော့တဲ့အထိစိတ်ဖြူခရမ်းရဲ့အရှိန်အဝါကကြီးမားခဲ့ပါတယ်။အဲ့ဒီနောက်ရန်ကုန်ဝိုင်းတိုက်ဖို့ရန်ကုန်ပြန်တယ်လာတဲ့အချိန်ကြက်အခါနဲသွားလို့ကြက်အနာပေးခဲ့ပါတယ်ဒီကြက်ကိုဘယ်လောက်ထိနှက်သက်လဲဆိုရင်ဒီကြက်နဲ့ပတ်သက်လို့ကျွန်တော်မိတ်ဆွေရင်းနဲ့အနီးကပ်ဆုံးလူတို့အုပ်ကိုအခုချိန်ဒီစကားလုံးလုံးမပြောတဲ့အထိကျွန်တော်ပြတ်သားခဲ့ပါတယ်ဒါကတော့ရှားပါးကြက်ကောင်စီးရင်ဝင်ခဲ့ပေမဲ့တိုက်ချင်တဲ့ခြေမတိုက်ရမဲ့ကံပါလာတဲ့ကြက်ကောင်ရဲ့အကြောင်းလေးပဲဖြစ်ပါတယ်လူတို့ကျွန်တော်အပေါ်လွဲနေတဲ့အကြောင်းတစ်ခုရှိပါတယ်ဒါကတော့မကိုကိုကျွန်တော်စီမှာအကောင်းဆုံးထင်နေတာပါပဲမကိုထက်ကောင်းတဲ့ကြက်တွေကျွန်တော်စီမှာရှိခဲ့ပါတယ်ဒါပေမဲ့ကြက်ဆိုတာကလည်းကောင်းတာဆိုတာထက်စမ်းသာတာကောင်းလာရင်ပင်ကိုအေးချင်းကောင်းတာထက်ပိုပြီးနာမည်ကြီးတတ်ပါသေးတယ်ကြက်ကောင်စံချိန်နဲ့တိုက်ဝိုင်းကြီးတိုက်ဖြစ်ဖို့နဲ့နိုင်ဝဲရဖို့ကလည်းစမ်းသာတာကောင်းဖို့အရင်အရေးကြီးပါတယ်မြန်မာပြည်မှာကြက်အေးချင်းကောင်းတဲ့လို့စမ်းသာတာမကောင်းခဲ့လို့မေးမိန်ခဲ့ရတဲ့ကြက်တွေအများကြီးရှိကိုရှိပါတယ်ဆိုပြီးတော့ကိုနေရသူ့ရဲ့ Facebook စာမျက်နှာမှာရေးသားထားတဲ့အကြောင်းဝါသနာရှင်ညီကိုတွေအတွက်ဘဝတုဒ္ဒအဖြစ်ပြန်လည်ဝေးမြပေးလိုက်ရပါတယ်ခင်ဗျာကြည့်ရှုပေးသူအားလုံးလည်းအထူးကျေးဇူးတင်ရှိပါတယ်